ကစားရုပ်တွေထုတ်ပြီးသွားရင်ဘာဆက်လုပ်လို့လောက်ရမှန်းမသိတော့တာကစစ်တို့ရင်ကစားသမားတိုင်းကြုံရလေရှိတဲ့ပြဿနာပါ level လိုက်ပေါ်မူတည်ပြီးတော့ကြုံရတဲ့ပြဿနာတွေကွဲသွားတယ်ဆိုပေမဲ့ဘာဆက်လုပ်ရမှန်းမသိတဲ့ဖြစ်စဉ်ကတော့အတူတူပါပဲဒီတစ်ခေါက်မှာတော့အာလူးတွေအများကြီးမဖုတ်တော့ဘဲနဲ့ကစားရုပ်တွေထုတ်ပြီးသွားရင်ဘာဆက်လုပ်တင်လဲဆိုတဲ့အကြောင်းအရာလေးကိုအခြေခံကြကြလေးပြောပြပေးသွားပါမယ်မင်္ဂလာပါရှင်စစ်တူရင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်စစ်တူရင်ချစ်မြတ်နိုးသူညီကိုမောင်နှမတွေအတွက်တာယာတဲ့နေ့လေးဖြစ်ပါစေရှင်ကစားရုပ်တွေထုတ်ပြီးသွားရင်ဘာဆက်လုပ်တင်လဲဆိုတဲ့အကြောင်းအရာလေးနဲ့စလိုက်ရအောင်နော်ပုံအနေထားကစားရုပ်တွေထုတ်ပြီးသွားလို့အလဲပိုင်းကိုရောက်လာတဲ့အခါမှာဘာဆက်လုပ်တင်လဲဆိုတဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်ဖို့ကိုယ့်ရဲ့ပုံပုံစံပုံအနေထားကိုတည်ထားဖို့ကလည်းလိုလာပါတယ်ဆုံးဖြတ်ချက်တွေရဲ့နောက်ွယ်မှာပုံပုံစံအနေထားကအရေးပါတဲ့အခန်းကဏ္ဍမှာရှိပါတယ်။ပုံကိုတန်မိုးနဲ့လို့အထင်သေးတယ်ဆိုရင်မှားသွားပါလိမ့်မယ်။စစ်တူရင်ကစားပွဲတစ်ခုလုံးရဲ့အသက်ကပုံမှာပဲရှင်။တိုက်ကောင်နေဆိုတာပုံကိုမိခိုပြီးမှနယ်မြေချဲ့ထွင်တိုက်ခိုက်ရတာပါ။ပုံနေမပါဘဲနဲ့စစ်တူရင်ကစားကြည့်မယ်ဆိုရင်တိုက်ကောင်ကစားရုပ်တွေကစမ်းတဝဝနဲ့ဘယ်နာခြေချလို့ခြေချရမှန်းတော့သိမှာမဟုတ်ပါဘူး။ကဲအခုတော့ပိုးနေထားအခြေခံလေးတွေနဲ့စလိုက်ရအောင်ပါဒီမှာဆိုရင်ပိုးနေက A2 ကနေ C2 အထိတန်းစီပြီးရှိနေကြပါတယ်တကယ်လို့ကစားကောင်တစ်ကောင်ကောင်နဲ့ A2 ကပုံကိုလာတိုက်ခိုက်ခဲ့တယ်ဆိုရင် A3 ရွှေ့လိုက်ရုံပါပဲဒါဆိုရင်လာစားလို့မရတော့ပါဘူး B ပုံးလေးကကာကွယ်ပေးထားပါတယ် B ပုံးကိုလာတိုက်တယ်ဆိုရင်လည်းဒီလိုတက်လိုက်မှာပါ C ပုံးကိုလာတိုက်ရင်လည်းဒီလိုတက်လိုက်မှာပါရှင်နောက်ထပ်ပုံစံကိုကြည့်ရအောင်ပါအခုဒီပုံးလေးကိုကစားရုပ်တစ်ရုပ်နဲ့လာတိုက်ပြီးအချင်းချင်းကာကွယ်လို့မရတော့ပါဘူးကာကွယ်ခြင်းနဲ့ဆိုရင်ကစားရုပ်ကြီးတစ်ရုပ်နဲ့လာပြီးတော့ကာကွယ်မှပဲရပါမယ်ဘလို့ကစားရုပ်ကြီးနဲ့ပဲကာကွယ်သဘောကတော့တန်မိုးနေတာကိုတန်မိုးကြီးတာနဲ့လာပြီးတော့ကာကွယ်နေရတယ်လို့ဖြစ်နေပါတယ်ပြောရမယ်ဆိုရင်တော့ကလေးထိန်နေရတယ်လို့ပါပဲတကယ်လို့ဘယ်ကစားရုပ်ကမှလာမတိုက်ဘူးရှေ့ကိုပဲဆက်တက်မယ်ဆိုရင်လည်းထပ်ပုံးဖြစ်နေတဲ့အတွက်ကောင်းကောင်းတက်လို့ရမှာမဟုတ်ပါဘူး C2 ကပုံးကိုပဲကြည့်ပါသူရှေ့ဆက်တက်ဖို့ဆိုရင် C3 ကပုံးကိုအရင်တက်မှရပါမယ်ဒါတောင်မှစားထွက်ချင်းနှစ်ကွက်စားတက်လို့မရသေးပါဘူးဒီလိုမျိုးပုံးနှစ်ကောင်ထပ်နေတာကိုထပ်ပုံးဒဘယ်ပုံးလို့လည်းခေါ်ပါတယ်နောက်ထပ်ပုံးပုံစံဆက်ကြည့်ရအောင်ဒီလိုပုံတစ်လုံးနဲ့ထီကြီးရှိနေတာမျိုးကိုအထီးကျန်ပုံ isolated ပုံလို့လည်းခေါ်ပါတယ်။တကောင်နဲ့ရှိနေတော့ရှေ့မှာပြောတဲ့ထပ်ပုံလို့ပဲအတိုက်ခံရဖို့ရာဂိုင်နှုန်းများပါတယ်။ဒါဆိုရင်တော့ဒီလိုပုံစံ၃မျိုးမှာဘယ်ဟာကကောင်းပြီးတော့ဘယ်ဟာကမကောင်းဘူးဆိုတာကိုမြင်မိကြမယ်လို့ထင်ပါတယ်။အလဲပိုင်းကိုရောက်ရင်ကစားရုပ်ကြီးတွေကပုံးတွေကိုမိခိုပြီးတော့တစ်ဖက်ကိုတိုက်ကြခိုက်ကြနေမြေလူးကြရတာဖြစ်လို့ကစားရုပ်တွေလဲလှယ်ရတာကတော့တဘာဝပါပဲဒီလိုကစားရုပ်တွေလဲလှယ်တဲ့အခါမှာပုံးနေနဲ့ပြန်စားရပြီဆိုရင်တော့ပုံစံညံသွားတာမျိုးမဖြစ်အောင်လုပ်ရပါမယ်ဒီနေထားမှာဆိုရင်အမဲက night date C3 ဆိုပြီးလာစားတယ်ဘာနဲ့ပြန်စားမလဲဘရင်မနဲ့ပြန်စားလို့ရတယ်လို့ပုံးနဲ့လည်းပြန်စားလိုက်လို့ရပါတယ်ပုံးနဲ့စားခဲ့ရင်ရှေ့မှာပြောခဲ့တယ်လို့မျိုးညံ့နဲ့ပုံးအနေထားဖြစ်သွားပါမယ်။ကစားရုပ်ကြီးတွေဖျောက်ပြီးတော့ကြည့်ရအောင်နော်။အဖြူရဲ့ပုံးနဲ့အမဲရဲ့ပုံးတွေကိုရှင်းကြည့်လိုက်ပါ။အမဲမှာပုံးအုပ်စု2စုရှိပါတယ်။အဖြူမှာဒီလိုပုံးအုပ်စု3စုရှိနေပါတယ်။တင်ချလို့တွက်ကြည့်မယ်ဆိုရင်တော့သူလဲပုံး6ကောင်ကိုလဲပုံး6ကောင်ပါပဲ။ဘာမှမထူပါဘူး။ထူးသွားတာကတော့အဖြူရဲ့ A ပုံးက isolated ပုံးဖြစ်နေလို့မကြခင်တိုက်ခိုက်ခံရတော့မှာပါဒီဘက်ပုံးအုပ်စုကိုကြည့်ရအောင် C5 မှာရှိနေတဲ့ပုံးတွေကဒဘယ်ပုံးသူလဲရန်သူရဲ့ target ဖြစ်နေပါပြီဘရင်ကြီးဘက်ကပုံးအုပ်စုကတော့အခြေအနေကောင်းပါတယ်ဒါကြောင့်အမဲက night date C3 လာစားတဲ့အခါပုံးနဲ့မစားဘဲနဲ့ကွင်းနဲ့ပြန်စားမှကောင်းမှာပါဒါဆိုရင်အဖြူမှာပုံးအုပ်စု2စုရှိပြီးတော့သူတို့ကိုလာတိုက်ရင်လည်းပုံးအချင်းချင်းဖေးမှပြီးတော့ခုခံကာကွယ်လို့ရပါတယ်။နောက်ထပ်ဆက်ကြည့်ရအောင်နော်။
ဒီနေထားမှာဆိုရင်အမဲဘီရှော့က B3 မှာရှိတဲ့အဖြူဘီရှော့ကိုလာစားလိုက်တယ်ဆိုရင်အဖြူမှာရွေးချယ်စရာ2ခုရှိပါတယ်။ A ပွန်းနဲ့စားမလား C ပွန်းနဲ့စားမလားဘယ်ပွန်းနဲ့စားတဘယ်ပွန်းတော့ဖြစ်မှာပါပဲ။ဒါတွေကကစားပွဲတွေမှာရှောင်လွဲလို့မရပါဘူး။ပွဲအစအဆုံးငါတော့ပွန်းပုံစံလှလှလေးနဲ့ပဲကစားမယ်ဆိုပြီးတွားလို့လည်းမရပါဘူးရှင်။ C ပွန်းနဲ့စားမယ်ဆိုရင်ပွန်းအုပ်စု2စုကွဲထွက်သွားပါမယ်။ A ပွန်းနဲ့စားမယ်ဆိုရင်ပွန်းအုပ်စုမကွဲပေမဲ့ဒီလိုဖြစ်မယ်။ဒီနေထားမှာ A ပွန်းနဲ့စားမှကောင်းပါမယ်။ဘာလို့လဲဆိုတော့အဖွင့်ပိုင်း theory သဘောတရားတွေကအလဲပိုင်းမှာလည်းပြန်ပြီးတော့အကျုံးဝင်လာလို့ပါ။အဖွင့်ပိုင်းအလဲပိုင်းအဆုံးသက်ပိုင်းတွေကသူ့ဟာနဲ့သူဂျိတ်ဆက်မိနေရပါမယ်။ဘဟိုကအရေးကြီးပါတယ်။ဘဟိုကိုတောင့်ခံပေးမဲ့ပွန်းနေဘဟိုပတ်ဝန်းကျင်ကိုစောင့်ကြက်ပေးမဲ့ပွန်းနေရှိနေရင်ပိုကောင်းပါတယ်။အခု B ပွန်းနဲ့ဘဟိုကအဝေးကြီးပါ။သူနဲ့မဆိုင်ဘူးလို့မြင်စရာရှိပါတယ်။ဒီလိုလေးစိတ်ကူးရင်ကြည့်ရအောင်နော်။ C ပွန်းကဒီလိုတက်လိုက်လို့အစားခံရတယ်ဆိုရင် B ပွန်းကပြန်စားပြီးတော့ C ပွန်းရှိတဲ့နေရာကိုရောက်လာနိုင်ပါတယ်။ D5 မှာကိုပွန်းရှိလို့အစားခံရရင်လည်းဒီလိုပြန်စားပြီးတော့ဘဟိုကိုရောက်နိုင်ပါတယ်။တကယ်လို့ဘဟိုကိုမရောက်နိုင်ဘူးဆိုရင်တော့မှဘဟိုကိုအားဖြည့်ပေးတဲ့ပွန်းအနေနဲ့ရှိနေမှာပါ။အခု B5 မှာဒဘယ်ပွန်းဖြစ်နေပေမဲ့အားမနေပါဘူး။ဘာလို့ဆိုတော့တီးခြားဒဘယ်ပွန်းဖြစ်နေတာမဟုတ်လို့ပါပဲ။သူ့ဘေးမှာ C ပွန်းရှိနေပါတယ်။ B ပွန်းကိုလာတိုက်ရင် C ပွန်းကကာကွယ်ပေးမှာဖြစ်တယ်လို့ C ပွန်းကိုလာတိုက်ရင်လည်း B ပွန်းကကာကွယ်ပေးမှာပါ။ A ပွန်းနဲ့စားလိုက်လို့နောက်ထပ်ကောင်းတာတစ်ခုက A1 မှာရှိတဲ့ယထာကအသက်ဝင်သွားပြီးတော့ A7 ကပွန်းကိုပါတိုက်ထားလိုက်ပါသေးတယ်။နောက်ထပ်ပွန်းပုံစံလေးဆက်သွားရအောင်။အမဲရဲ့ C6 ကပွန်းကိုနောက်ချံပွန်းဘတ်ဝက်ပွန်းလို့လည်းခေါ်ပါတယ်။ဘတ်ဝက်ပွန်းဆိုတာရှေ့လဲဆက်တက်လို့မရကိုကပဲတခြားပွန်းတွေကိုကာကွယ်ပေးထားရပြီးကိုဘယ်ပွန်းမှလည်းလာမကာကွယ်ပေးထားတာကိုပြောတာပါရှင်။အခု C6 ကပွန်းရှေ့ဆက်တက်မယ်ဆိုရင်အစားခံရမှာပါ။ဒီတိုင်းထားမယ်ဆိုရင်လည်းသူ့ကိုကာကွယ်ပေးမဲ့ပွန်းနေမရှိတော့လို့အတိုက်ခံရဖို့ရာခိုင်နှုန်းများပါတယ်။ဒီလိုပုံစံမှာဆိုရင်လည်းအမဲရဲ့ E6 ကပွန်းကဘတ်ဝက်ပွန်းဖြစ်ပြီးတော့အဖြူရဲ့ C3 ကပွန်းကဘတ်ဝက်ပွန်းဖြစ်ပါတယ်။ဒီပုံစံမှာဆိုရင်အဖြူရဲ့ B2 ပွန်းကရှေ့ဆက်တက်လို့လည်းမရသလိုသူကသာတခြားပွန်းတွေကိုကာကွယ်ပေးနေရပြီးသူ့ကိုဘယ်ပွန်းကမှမကာကွယ်ပေးတာဖြစ်တဲ့အတွက်ဘတ်ဝက်ပွန်းပဲဖြစ်ပါတယ်။အမဲကသာကစားရုပ်ကြီးတရုပ်နဲ့လာတိုက်လိုက်ပြီဆိုရင်တေချာပေါက်အစားခံရမှာပါ။နှစ်ကွက်တက်လာခဲ့တယ်ဆိုရင်လည်းအန်ပါဆန်ဆိုပြီးဖြတ်ဆန်းလိုက်မှာပါဒီပုံစံမှာဆိုရင်အဖြူရဲ့ဘတ်ဝက်ပွန်းကဘယ်ပွန်းဖြစ်မယ်လို့ထင်ပါတယ်လဲ E4 မှာရှိတဲ့ပွန်းမှာရှေ့ဆက်တက်လို့လည်းမရတော့တဲ့အဲ့ဒီပွန်းကအမဲရဲ့တာဂက်ဖြစ်သွားပြီးတော့ကစားရုပ်ကြီးတွေနဲ့လာတိုက်ခဲ့ရင်ကြာတော့မှာပါနမူနာလေးတွေနဲ့ဆက်ကြည့်ရအောင်ဒီနေထားမှာဆိုရင်အမဲရဲ့ဒီစစ်ကပွန်းကဘတ်ဝက်ပွန်းမှာ D5 အကွက်ကိုတက်လာလို့မရအောင်အဖြူကမြင်းဘရင်မနဲ့ပွန်း D3 ကောင်က D5 အကွက်ကိုစိုးမိုးထားပါတယ်။ဒါကြောင့်အဖြူက D6 ကပွန်းကို focus ထားပြီးအဓိကတိုက်ခိုက်နေပါတယ်။အခု D6 ကဘတ်ဝက်ပွန်းကိုကစားကောင်2ကောင်နဲ့တိုက်ထားပါတယ်။အမဲက2ကောင်နဲ့ခုခံထားပါတယ်။အဖြူကနောက်တစ်လက်မှာ Knight D5 ခုံပြီး D6 ကပွန်းကိုကာကွယ်ပေးထားတဲ့ကောင်တွေကိုရှင်းထုတ်မယ်လို့ပြင်နေပါတယ်။အမဲက A6 တက်ပြီးတော့မြင်းကိုမောင်းတယ်။ Bishop take F6 A take B5 စားခဲ့ရင် Bishop take E7 Knight take E7 Knight take B5 နဲ့ပွန်းရပါမယ်။တကယ်လို့ G take F6 စားခဲ့တယ်ဆိုရင်အမဲဘီရင်ကြီးဟင်းလင်းပွင့်သွားပါမယ်။ F5 မှာဒဘယ်ပွန်းဖြစ်ပြီးတော့ H ပွန်းက isolated ပွန်းဖြစ်သွားပါမယ်။ဒါဆိုရင်တော့ကင်းဆိုင်ဖက်ကိုတိုက်ရတာပိုလွယ်သွားပါမယ်။ Bishop take F6 ဆိုပြီးပြန်စားခဲ့ရင် Knight take D6 နဲ့ပွန်းရပါမယ်။နောက်ထပ်နမူနာလေးဆက်ကြည့်ပါမယ်။ဒီနေထားမှာအမဲက C5 တက်ပြီးမြင်းကိုမောင်းတယ်။
ဒီလိုမြင်းကိုတက်မောင်းလိုက်တော့အမဲပွန်းရဲ့အနေထားကဘလို့ဖြစ်သွားလဲဆိုတာမြင်မှာပါနော်ဒီစစ်ကပွန်းကဘတ်ဝက်ပွန်းဖြစ်သွားပါတယ်ဒါဆိုရင်အဖြူရဲ့တက်ကတ်ကဒီစစ်ပါအဲ့ဒီဒီစစ်ကပွန်း D5 တက်လာလို့ရလားလို့ထပ်စစ်ပါမယ်တေချာမစစ်ရင်ကိုကဒီစစ်အကွက်ကိုဝိုင်းတိုက်ပြီးမှအမဲက D5 တက်လာခဲ့ရင်ခုတ်ရတခြားရှာရတလွဲတွေဖြစ်ကုန်မှာပါD4 မှာရှိတဲ့မြင်းတနေရကိုရှောင်လိုက်မယ်ဆိုရင် D5 အကွက်ကိုမြင်းဘရင်မှာပွန်းနဲ့ဘေးလျှော့ D4 ကောင်ကစိုးမိုးထားပါတယ်အမဲကနှစ်ကောင်ပဲထောက်ကန်ပေးတာဖြစ်လို့ဒီစစ်ကပွန် D5 ကိုလောလောဆယ်တက်လာလို့မရသေးပါဘူး။ဒါကြောင့်မြင်းရှောင်ရင်းနဲ့ဒီစစ်ကိုဆက်တိုက်ပါမယ်။ Knight F5 အခုဒီစစ်ကိုတိုက်လိုက်တဲ့အပြင် G7 ကိုပါတိုက်ထားလိုက်ပါသေးတယ်။ Knight D4 Knight Take D4 ရိုးရိုးလေးပဲကစားပါမယ်။ C Take D4 Queen Take D4 ပွန်းတစ်လုံးရပါပြီ။အခုဒီစစ်ကပွန်းက isolated ပွန်းဖြစ်သွားပါပြီသူ့ကိုပဲဆက်တိုက်ပါမယ် Rook A8 Rook A D1 Bishop E6 F5 Bishop D7 Queen Take D6 နဲ့ပွန်းရပါပြီဒီနေရာမှာအဖြူက F5 တက်လိုက်လို့ E4 ကပွန်းကအားနဲ့မသွားဘူးလားလို့မေးစရာရှိပါတယ်မနှဲပါဘူးယာယီပဲနောက်မှကြံခဲ့တာပါE4 ကပွန်းက E5 ကိုဆက်တက်လာလို့ရပါတယ်ရလောက်မှာပါနော်အားလုံးကိုပြန်ခြုံရမယ်ဆိုရင်တော့ကိုယ့်ရဲ့ပွန်းပုံစံအနေထားကိုဒဘယ်ပွန်း isolated ပွန်းနဲ့ဘတ်ဝက်ပွန်းနဲ့အဖြစ်မခံပါနဲ့ကိုယ့်ပြိုင်ဘက်ကိုတော့အဲ့လိုမျိုးပွန်းပုံစံတွေဖြစ်အောင်လို့လုပ်ယူပါအလဲပိုင်းစစ်မှာကစားရုပ်ထုတ်ပြီးသွားရင်ဆက်လုပ်ရမယ့်အရာတွေကပွန်းပုံစံတစ်ခုတည်းမဟုတ်သေးပါဘူးအများကြီးရှိနေပါသေးတယ်ဒါတွေကိုတော့နောက်ဗီဒီယိုတွေမှာပြောပြပေးသွားပါမယ်ရှင်စစ်တို့ရင်ချစ်မြတ်နိုးတဲ့ညီကိုမောင်နှမတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေလို့စစ်တို့ရင်သင်ခန်းစာ channel လေးကနေစုမုံကောင်တောင်းပေးလိုက်ပါတယ်ရှင်